အားလုံးပဲမင်္ဂလာပါကျွန်တော် YouTube channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုဗီဒီယိုလေးကတော့ကျွန်တော်တို့ပတ်စံရတဲ့ website တစ်ခုဖြစ်တဲ့ကျွန်တော်တို့ DTOK website နဲ့ကျွန်တော် message ပေးခြင်းပါတယ်အဲ့တော့ message ပေးရင်ကျွန်တော်ဒီ website မှာအကောင့်ဆောက်ဖွင့်မှုအတွက်ကျွန်တော် register ဆက်လုပ်ကြမယ် register ဘက်မှာဆိုရင်ကျွန်တော်တို့ကိုယ့်ရဲ့ Gmail လေးထည့်မယ်ပြီးဆိုရင်ကျွန်တော်တို့ password ပေါ့နော် password လေးကျွန်တော်တို့အမှတစ်ကြောင်းပြီးနောက်တစ်ကြောင်းပတ်တော့နှစ်ကြောင်းခံမယ်နှစ်ကြောင်းခံမယ်ပေါ့နော်ပြီးဆိုရင် invitation code လေးဝင်လာပြီးတော့ကျွန်တော် register အကောင့်ကိုကျွန်တော်နှိပ်လိုက်ရမှာမယ်နော် okay register နှိပ်လိုက်သွားဆိုရင်လည်းဘယ်လိုပတ်စံလေးကျွန်တော် invest လုပ်ပြီးတော့ဘယ်လိုပြန်ယူရမလဲဆိုတော့ကျွန်တော်ပြပြမယ် okay ကျွန်တော် register နှိပ်လိုက်ပြီဆိုရင်လည်းကျွန်တော်ရဲ့အကောင့်တွေရောက်သွားမယ်ရောက်သွားဆိုရင်လည်းမရှိမြင်နေမှာလည်းကျွန်တော်တို့ earn ရတော့အခုမှစောက်ခွင့်တဲ့ကြောင့်မရသေးဘူးပေါ့နော်ကျွန်တော် membership level မှာကြည့်လိုက်မယ်ဆိုရင်ဒီမှာ require investment ပေါ့နော်$2တော့ကျွန်တော်စပြီးတော့ invest လုပ်ရမယ်ပြီးရင်40%ရပြီးတော့အဲ့ဒါကို full order ပေါ့နော်ကျွန်တော်တို့ order 4ခုကောက်အောင်မယ်ပေါ့အဲ့တော့ကျွန်တော်တို့တွေက$2တော့အနည်းဆုံးကျွန်တော်တို့ထည့်ဖို့လိုရတယ်ပေါ့နော်အဲ့တော့ဒီလို recharge လုပ်မယ်ဆိုရင်လည်းကျွန်တော်ဒီ recharge လေးကိုနှိပ်လိုက်ပါ recharge နှိပ်လိုက်တာနဲ့ကျွန်တော်ဒီမှာကိုယ့်ရဲ့ဒီ address လေးကို copy ကူးပြီးတော့မိတ်ဆွေများကျွန်တော် trust wallet ဖြစ်ဖြစ် Binance ဖြစ်ဖြစ်ကျွန်တော် invest လုပ်လိုက်ပါတယ်ကျွန်တော်ကတော့ဒီမှာကျွန်တော်$2ပေါ့နော်ကျွန်တော်ဒီ account ကိုကျွန်တော်ထည့်လိုက်ရတော့ထည့်ရတဲ့အတွက်ကြောင့်ကျွန်တော်အောက်လေးသွားဆွဲကြည့်လိုက်ရင်ကျွန်တော် membership level မှာကျွန်တော် VIP 1 level မှာ current level ဆိုကျွန်တော်ပြနေပါပြီအဲ့တော့ကျွန်တော်တို့ order လေးစယူလို့ရပြီပေါ့နော်အဲ့တော့အပေါ်လေးကိုကျွန်တော်သွားကြည့်မယ်ပြီးသွားပြီဆိုတော့ဒီမှာဒီ start making money ကျွန်တော်တို့ချက်နေလိုက်ပါ okay ဗျဒါဆိုရင်တော့ကျွန်တော်တို့တွေ order ကျွန်တော်တို့4ခုပေးထားပြီးတော့ကျွန်တော်တို့ပြီးသွားတဲ့ order တွေမရှိသေးဘူးအဲ့တော့ကျွန်တော်တို့ start grabbing order လေးကျွန်တော်ဆက်နေမယ်okay ဗျဒါဆိုကျွန်တော် order တစ်ခုရပြီပြီးရင် submit order လေးကိုနှိပ်မယ်okay ဒါဆိုရင်ကျွန်တော်တို့တွေ 0.7678 ပေါ့နော်$78ကျွန်တော်ဝင်သွားပြီနောက်ထပ်ကျွန်တော်3ခုထပ်ကျန်တယ်ကျွန်တော်ထပ်နေကြအောင်နော် start grabbing order တွေအဲ့တော့ကျွန်တော်တို့တွေ$2နဲ့စရင်းလိုက်တာ order 4ခုကောက်ပြီးတဲ့အချိန်မှာတော့ကျွန်တော်တို့ရဲ့ balance က$6.78ဖြစ်သွားပါပြီပေါ့နော်အဲ့တော့ကျွန်တော်တို့တွေလက်ရှိကျွန်တော်တို့$2ရင်းထားတဲ့အတွက်ကြောင့်အမြက်ကကျွန်တော်တို့$4.78ရရှိပါတယ်အဲ့တော့ကျွန်တော်တို့$4.78ကိုကျွန်တော် withdraw တက်ပြန်လုပ်ကြည့်အောင်ပေါ့နော်home နဲ့ကိုသွားမယ် okay ပြီးသွားပြီဆိုတော့လည်းကျွန်တော်တို့ withdraw လေးကျွန်တော်နှိပ်ကြည့်အောင် withdraw နှိပ်သွားဆိုတော့ကျွန်တော်တို့ရဲ့ဒီမှာ please enter the withdrawal amount ပေါ့နော်ကျွန်တော်တို့ထုတ်ချင်တဲ့ amount ကိုရေးရမယ်အဲ့တော့ကျွန်တော်တို့ကလက်ရှိအကျိုးမြတ်ရခဲ့တဲ့$4.78ကျွန်တော်တို့ထုတ်မယ်ပေါ့နော်ပြီးရင် fan password ကကျွန်တော်တို့အကောင့်ဆောက်ဖွင့်တော့ပေးခဲ့တဲ့ password လေးကျွန်တော်ရိုက်ထည့်လိုက်ပါ password လေးရိုက်ထည့်သွားဆိုတော့ကျွန်တော်တို့ withdraw လေးကျွန်တော်နှိပ်ကြည့်အောင်okay ဗျဒါဆိုရင်ဒီမှာသူပြောရတာကျွန်တော်အမောက်ကထုတ်လိုက်ရမယ့်ပမာဏကျွန်တော်$1.78ကျွန်တော်ထုတ်လိုက်ရမှာပေါ့နော်အဲ့တော့ချက်ချင်းကျွန်တော်တို့$1.78ပေါ့$78ထုတ်မယ်ပြီးဆိုတော့နောက်တစ်နေ့မှလည်းကျွန်တော်တို့လက်ရှိကျန်တဲ့အမောက်မှာ$1.78ထပ်ထုတ်လိုက်ရမှာပေါ့နော်အဲ့တဘောမျိုးအဲ့တော့ကျွန်တော်တို့ withdraw နေကြည့်အောင်ဒါဆိုရင်ကျွန်တော်တို့ submit successfully ဖြစ်ပါတယ်ပေါ့နော်ကျွန်တော်တို့ခဏဆောက်လိုက်ရမှာပဲကျွန်တော်တို့ withdraw ထုတ်ပြီးတိတ်မကြခင်တို့တင်မှာလဲ Binance ကနေကျွန်တော်တို့ရဲ့ထုတ်ခဲ့တဲ့ 1.78 USDT ရောက်ရှိကြောင်းကိုကျွန်တော်တို့မေးပို့လာပါတယ်နော်ဒါဆိုရင်ကျွန်တော်တို့ရဲ့လက်ရှိ main balance ထဲမှာ$5ကျန်တယ်ပေါ့နော်ပြီးရင်မေးစီများနောက်တစ်နေ့မှာဆိုလဲကျွန်တော်တို့$1.78နဲ့နေ့စဉ်ကျွန်တော်ပြန်ထုတ်ပြရမှာဖြစ်ပါတယ်ပြီးနောက်တစ်ခုကျွန်တော်ပြောပြချင်တာကတော့ကျွန်တော် invite ပါအောင် invitation ကတော့ကျွန်တော်တို့ရဲ့ခုရဲ့မိတ်ဆွေတွေကိုဒီ copy link လေးshare ခြင်းအဖြစ်သူတို့တွေ member တွေဝင်နိုင်ပြီးရင် investment လုပ်တိုင်းမိတ်ဆွေများအချိုးမြတ်အနေနဲ့ကျွန်တော်နည်းနည်းပြင်ရနိုင်မှာပေါ့နော်ဒါလေးကတော့ invitation link လေးနဲ့ကျွန်တော်ပြပြတာပါအဲ့တော့မိတ်ဆွေများလည်း TTOK website လေးကိုနားလည်မယ်လို့ပြောနေပါတယ်မိတ်ဆွေအကောက်ဖွင့်နေတယ်ဆိုရင်လည်း video လေး description မှာကျွန်တော် link လေးချပေးထားပါမယ်နော်အဲ့တော့ဒီဟာလေးကတော့ရိုးရှင်းတယ်ဗျာကျွန်တော်တို့တွေ$2စထည့်မယ်ထည့်ပြီးဆိုတော့ order ကောက်ချင်းပဲကျွန်တော်တို့$1.78ပြန်ရမယ်ပြီးဆိုတော့နောက်နေ့မှာလည်းအချိုးမြတ်ကြံခဲ့တဲ့$1.78ပြန်ရမယ်ပေါ့နော်နားမလည်တာရှိခဲ့ရင်လည်းကျွန်တော်ဗီဒီယိုလေးခုံးမှာမိထားခဲ့ပါဦးလို့ပြောကြရင်လည်းပဲကျွန်တော်ဗီဒီယိုလေးဒီမှာပဲဆုံးသက်လိုက်ပါတယ်နော်